ရခိုင်မှာလူမျိုးရေးပြိပခဖြစ်အောင်သူတို့လုပ်တာမဟုတ်ဘူးလို့စစ်ကောင်စီပြောအဲ့ဒါတကယ်ပဲလားအခုရခိုင်မှာလူမျိုးရေးပြိပခဖြစ်အောင်သူတို့လုပ်တာမဟုတ်ဘူးလို့စစ်ကောင်စီပြောခွင့်ရပိုချုပ်ဇော်မင်းထွန်းကတော့သူတို့ထိန်းချုပ်ထားတဲ့သတင်းမီဒီယာတွေကနေအပြည့်အပြင်ကိုညှင်းဆိုလိုက်ပါတယ်အဲ့ဒါအပြင်ရခိုင်မှာလူမျိုးရေးပြိပခဖြစ်အောင်အာရကတတော်အေဖန်တီးနေတယ်ဆိုပြီးတော့စစ်ကောင်စီဘက်ကလက်ညှိုးထိုးဆွဆွဲပြောဆိုထားပါသေးတယ်ခုရခိုင်ပြည်နယ်ဘူးတီတောင်မြို့နယ်မှာလူမျိုးရေးပြိပခဖြစ်အောင်အရခတ်တော်အေကဖန်တီးနေတယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကသူတို့ထိန်းချုပ်ထားတဲ့မီဒီယာကနေဆွဆွဲပြောဆိုလိုက်တာဖြစ်ပါတယ်ရခိုင်ပြည်နယ်ကလူမျိုးရေးပြိပခတွေကိုစစ်တပ်ကဖယ်တုံးကမှလုတာမဟုတ်ပဲအေအေကလုပ်နေတာလို့စစ်ကောင်စီရဲ့ပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်ရခိုင်ပြည်နယ်ဘူးတီတောင်မြို့နယ်အမှတ်9ရပ်ကွက်မှာမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်အဲ့ဒီမီးလောင်ကျွမ်းမှုနဲ့ပတ်သက်ပြီးတော့အေအဖွဲ့အနေနဲ့လည်းအေအဖွဲ့ကမြန်မာစစ်တပ်ဘက်ကလုဆောင်တဲ့တချို့ဘူးတီတောင်မှာနေတဲ့မွတ်စလင်တွေကလုဆောင်တယ်ဆိုပြီးတော့ဆွဆွဲချက်တွေဖြတ်ပေါ်နေတာကိုလည်းတွေ့ရတယ်အေအေကောင်းဆောင်ဗိုလ်ချုပ်ထွန်းမြင့်နိုင်ကလည်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာမြန်မာနိုင်ငံမှာဟိန္ဒူဘာသာဝင်1600နဲ့ဗုဒ္ဓဘာသာဝင်120ကိုအစ္စလာမစ်အကြမ်းမတ်အဖွဲ့တွေကဖမ်းဆီးထားတယ်ဆိုပြီးတော့ရေးသားထားတာတွေတွေ့ရတယ်ဒီရေးသားချက်တွေဖော်ပြချက်တွေကရခိုင်ပြည်နယ်ဘူးတီတောင်မောင်းတော်ဒေသမှာလူမျိုးရေးပြိပခဖြစ်ပွားအောင်စစ်တပ်နဲ့လူမျိုးတပတ်ဝင်တွေကိုအထင်မြင်လွှဲအောင်တမင်တက်တက်ရုံမာတဲ့လုံချံဖန်တီးရေးသားမှုတွေဖြစ်တယ်ဆိုပြီးတော့ပြောကြားထားတာဖြစ်ပါတယ်အခုလက်ရှိမြေပြင်တည်နေအရာဘူးတီတောင်မြို့နယ်အမှတ်9ရပ်ကွက်မှာအခုပြီးခဲ့တဲ့ဧပြီလ18ရက်နေ့ကမီးလောင်ခဲ့ပြီးတော့အဲ့ဒီကိစ္စကိုစစ်ကောင်စီနဲ့မြို့နယ်မွတ်စလင်ချုပ်ကလုဆောင်ခဲ့တယ်ဆိုပြီးတော့အိန္ဒိယအခြေဆိုင်အိန္ဒိယ expert ဒင်းနလာရဲ့ဖော်ပြချက်တွေပေါ်ကိုစစ်ကောင်စီဘက်ကပြန်လည်ဖြေရှင်းချက်ထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်အဲ့ဒီအိန္ဒိယ expert ဒင်းဖော်ပြချက်ကိုအရကတတော်အေးခေါင်းဆောင်ဗိုလ်ချုပ်ထွန်းမြတ်နိုင်က H ကအရင်တတအကောင့်မှာပြန်လည်မျှဝေထားပါသေးတယ်အခုရပိုင်းဘူးတီတော်မြို့နယ်မှာအကြမ်းတ်တိုက်ခတ်မှုတွေပိုဆိုးလာပြီးတော့လွှတ်တော်ကိုယ်စားလှယ်အောင်ဦးအောင်တောင်းရွှေရဲ့အနေအိမ် MSF နေစီမချဆရာဝန်အသင်းရဲ့ရုံးနဲ့စေကံပါဝင်နေရာနဲ့ချီပြီးမစ်ချိုဖြစည်းခံရတယ်လို့ဒေသခံထောင်နဲ့ချီပြီးထွက်ပြေးနေရတယ်လို့လည်းဒေသခံတွေကတော့ပြောကြားထားပါတယ်ကျွန်တော်တို့အနေနဲ့လူမျိုးပြိပခဘယ်တော့မှမဖန်တီးခဲ့ဘူးပြိကွက်ဖြစ်လာလို့ရှိရင်လည်းလုံခြုံရေးတပ်ဖွဲ့ဝင်တွေအစိုးရဝန်ထမ်းဆိုင်ရာတွေကလည်းကောင်းခံရတယ်တာဝန်ခံရတယ်ဆိုတာတီးပြီးသားဖြစ်တယ်ဘလောက်ခက်ခဲတယ်ဆိုတာလည်းတီးပြီးဖြစ်တဲ့အတွက်ကြောင့်မလို့ဘယ်တော့မှလှုပ်ဆောင်ခဲ့တာမရှိဘူးပြိပခတွေဖြစ်ပေါ်လို့ထင်းသိမ်းနှုတ်ဆောင်တဲ့နေရာမှာတော့လုံခြုံရေးတပ်ဖွဲ့ဝင်တွေအစိုးရဝန်ထမ်းတွေကိုဘယ်ဘက်ကလိုက်တယ်ညာဘက်ကလိုက်တယ်ဒီလိုမျိုးစစ်စစ်ကြေရှိကောင်းရှိတယ်ဘယ်တော့မှလည်းမစတင်ခဲ့ဘူးနောင်လဲစတင်မှာမဟုတ်ဘူးဆိုတာကိုရှင်းရှင်းလင်းလင်းပြက်ပြက်သားသားပြောခြင်းနဲ့လို့ဆိုပြီးတော့စစ်ကောင်စီပြောခွင့်ရကပြောကြားထားပါသေးတယ်အဲ့ဒါအပြင်ဗိုလ်ချုပ်ဇော်မင်းထွန်းကရိုင်ဂျာအရေးလူရှားသူတွေဖြစ်တဲ့ဦးထွန်းခင်နဲ့ရိုနီဆန်လင်တို့ဟာပင်ဂါလီနိုင်ငံမှာရှိတဲ့ဒုက္ခသည်စခန်းတွေကိုတွားရောက်ခဲ့ပြီးတော့အေအေခေါင်းဆောင်တွေနဲ့တွေ့ကလူငယ်9000ကိုအေအေနဲ့ပူးပေါင်းဖို့စီရင်ခဲ့တယ်လို့လည်းစွပ်စွဲပြောဆိုထားပါတယ်ရိုနီဆန်လင်ကတော့သူတို့အနေနဲ့ဒုက္ခသည်စခန်းကိုတွားခဲ့ပေမဲ့အေအေခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့တာမရှိသလိုအေအေတဲ့ဝင်ဖို့စီရင်တာလည်းမရှိဘူးလို့သတင်းမီဒီယာတွေကတုံ့ပြန်ပြေကြားထားပါတယ်ဘင်္ဂလားဒေ့ရှ်ကိုသွားပြီးတော့ဒုက္ခသည်စခန်းသွားတာလည်းမှန်တယ်လူငယ်တွေနဲ့တွေ့ခဲ့တာလည်းမှန်တယ် community leader တွေနဲ့တွေ့ခဲ့တာလည်းမှန်ပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ AA ခေါင်းဆောင်မင်းနဲ့တွေ့ခဲ့တာတွေနောက်ပြီးတော့လူငယ်9000ကို AA တဲတူဝင်ဖို့စီယုံနဲ့ဆိုတာတွေကတော့လုံးကြံပြောဆိုခြင်းသာဖြစ်တယ်လုံးဝမှန်ကန်မှုမရှိဘူးလို့တရင်ဌာနကိုတုံ့ပြန်ပြောဆိုထားပါတယ်အခုစစ်ကောင်စီရဲ့ပြောဆိုချက်တွေကတကယ်မြေပြင်ကအခြေအနေတွေနဲ့ကွာခြားနေတယ်လို့လည်းရခိုင်အရေးလေးလာသူတွေကတော့မှတ်ချက်ပေးပါတယ်အဲ့ဒါအပြင်အခုစစ်ကောင်စီဘက်ကပြောဆိုချက်တွေကိုတော့အရခတ်တော်အေဘက်ကတော့အေပလတ်စကွေးနဲ့ဒီထုတ်ပြန်ပြောဆိုတာမျိုးတော့မရှိသေးပါဘူးအခုလက်ရှိမြေပြင်တရင်တွေအရာရခိုင်ဘူးတီတောင်နဲ့မောင်းတော်မှာရှိတဲ့ဒုက္ခသည်စခန်းတွေကထောင်ထဲချတဲ့လူငယ်တွေကိုစစ်ကောင်စီကအတင်းအဓမ္မစစ်တင်တာတွေတက်ခိုင်းနေခဲ့ပြီးတော့တချို့ကိုစစ်ကောင်စီရဲ့တက်စခန်းတွေမှာလုံခြုံရေးတာဝန်ပေးထားသလိုတချို့ကိုလည်းလူသားတိုင်းဖြစ်အသုံးပြုနေတယ်လို့လည်းဒေသခံသတင်းမီဒီယာမှာတော့ဖော်ပြထားပါတယ်အခုလည်းသလောရခိုင်ပူးစီတော်မြို့နယ်ကမြေပြင်ခြေနေကိုဆက်သွယ်ဖို့အတွက်ဖုန်းလိုင်းတွေအင်တာနက်လိုင်းတွေမရတာကြောင့်ဒေသခံတွေနဲ့ဆက်သွယ်ဖို့အခက်အခဲတွေရှိနေတာဖြစ်ပါတယ်မြို့ကန်တွေရဲ့ပြောကြားချက်တွေအရတော့ရခိုင်ပူးစီတော်မြို့နယ်မှာပြီးခဲ့တဲ့ဧပြီလ၁၂ရက်နေ့ကစပြီးတော့အာစာနဲ့ AI အကြံဖွဲ့အဖွဲ့တွေကလူမျိုးရေးဘာသာရေးပြိပခတွေကိုဖန်တီးနေပြီးတော့လူနေအိမ်တွေနဲ့နယ်စည်းမချဆရာဝန်များဖွဲ့ရုံးကိုဧပြီလ၁၆ရက်နေ့ကမိရှုဖြစ်စီခဲ့တာပါအဲ့ဒီအာစာနဲ့ AI တို့အကြံဖက်ကျူးလွန်တာတွေကိုတော့အာနာသိစစ်ကောင်စီကရွေချက်ရှိရှိဖုံးကွယ်ကအရကတတော် AA ကိုဆွဆွဲထားတာဖြစ်တယ်လို့လည်းမြို့ကန်တွေကတော့ပြောထားပါတယ်။ဘူတိတောင်ဒေသခံတွေပြောကြားတဲ့အရာတော့အာစာနဲ့ AI တို့နောက်ကွယ်မှာအာနာသိစစ်ကောင်စီကအဓိကကြိုးကန်သူဖြစ်ရှိနေပြီးတော့အရကတတော် AA ကိုတိုက်ခိုက်ဖို့အတွက်အာစာနဲ့ AI တို့ကိုစစ်ကောင်စီစစ်တပ်ကစစ်တင်နှန်းတွေပေးနေတာလို့ဒေသခံပြည်သူတွေနဲ့အိန္ဒိယသတင်းဌာနတွေကတော့ပြောဆိုထားပါတယ်။အဲ့ဒါအပြင်ဘူတိတောင်မောင်းတော့မှလက်ရှိဖြစ်ပွားနေတဲ့လူမျိုးရေးဘာသာရေးအသွင်ဆောင်ပြိပခောက်ဖန်တူးနေသူတွေကတော့အာနာသိစစ်ကောင်စီကဖြစ်တယ်လို့လည်းတုံ့ပြန်ပြောဆိုထားပါတယ်။ပြီးခဲ့တဲ့ဧပြီလ15ရက်နေ့ကထုတ်ပြန်ထားတဲ့ The India Expert သတင်းအရအာစာနဲ့ AIA တို့ကဘူတိတောင်ကလွတ်တော်ကိုယ်စားလှယ်ရုံးဟောင်းနဲ့ MSF ရုံးအပါဝင်လူနေ200ကျော်ကိုမစ်ချိုဖျက်ဆီးခဲ့တယ်လို့ဟိန္ဒူဘာသာဝင်1600ကျော်နဲ့ဗုဒ္ဓဘာသာဝင်120ဦးလို့လည်းတရားခံဖြစ်ဖမ်းဆီးထားတယ်လို့ဖော်ပြထားပါတယ်။နေစီမြောက်ဆောင်ဝင်အဖွဲ့နဲ့ MSF ကတော့ရခိုင်ဘူတိတောင်က၎င်းတို့ရဲ့ရုံးနဲ့စေပေကန်ကိုမီရှိုဖြစည်းခံလို့ထိတ်လန့်တုံ့လုံပြီးတော့ကျမ်းမာရေးဆောင်ရွက်မှုလုပ်ငန်းတွေကိုပြတ်ပြားတယ်လို့ဆိုပါတယ်အဲ့ဒီလိုမီရှိုဖြစည်းခြင်းကပြည်သူတွေရရှိတဲ့ကျမ်းမာရေးဆောင်ရွက်မှုနဲ့လူသားချင်းစာနာမှုထောက်ထားတဲ့ဆိုင်အကူအညီတွေကိုဆက်လက်ရရှိရန်ညှင်းပယ်စီဖြစ်လို့အသက်9နှစ်အရွယ်ကလေးတွေကိုလည်းအဓိကထိခိုက်စေတယ်လို့ပြောကြားထားပါတယ်